အသက်ဟာကျွန်တော်တို့ခန္ဓာကိုယ်ရဲ့အရေးပါတဲ့လုပ်ငန်းစဉ်900ကျော်လောက်ကိုလှုပ်ဆောင်ပေးနေရပါတယ်။ဒါကြောင့်အသက်ဟာကျွန်တော်တို့ခန္ဓာကိုယ်အတွက်အရန်အရေးပါပြီးတော့သူကောင်းကောင်းအလုပ်လုပ်နိုင်မှပဲကျွန်တော်တို့လည်းကျန်းမာမှာဖြစ်ပါတယ်။ကျန်းမာတာစွမ်းတဲ့အသက်တဆုံကိုပိုင်ဆိုင်နိုင်ဖို့အတွက်ကျွန်တော်တို့ဘယ်အစားအသောက်တွေကိုစားသောက်ပေးရမလဲဆိုတာကိုလေ့လာကြည့်ရအောင်ပါ။နံပါတ်1ကော်ဖီမိုက်ဆွေဟာကော်ဖီချိတ်တဲ့လူတစ်ယောက်ဖြစ်ပြီးတော့တနေ့ကိုကော်ဖီ2ခွက်စီတောက်လက်တောက်ထရှိတယ်ဆိုရင်ဒါဟာမိုက်ဆွေအရန်ကောင်းတဲ့အလေးထားတစ်ခုကိုရထားတာပါ။ဘာကြောင့်လဲဆိုတော့ကော်ဖီကအကျမ်းမိုင်းနဲ့မညီညွတ်တဲ့အစားအသောက်တွေကိုစားတာနဲ့အရက်ဘီယာတောက်တာတို့ကြောင့်ဖြစ်တဲ့အသက်ထိခိုက်မှုတွေကိုကာကွယ်ပေးပြီးအသက်ကင်ဆာဖြစ်နိုင်ခြေကိုလည်းရှော့ချပေးနိုင်ပါတယ်။နံပါတ်2ကော်ဖီစိမ်းကော်ဖီစိမ်းမှာပါတဲ့ဖိုင်ဘာနဲ့အန်တီအောက်ဆီဒန့်တွေကအသက်ကျန်းမာရေးကိုအထောက်အကူပြုသလိုအသက်ကင်ဆာမဖြစ်အောင်လည်းကာကွယ်ပေးပါတယ်။ပြီးတော့လေ့လာမှုတွေအရကော်ဖီစိမ်းဟာအသက်အဆီဖုံးတာမဖြစ်အောင်လည်းကာကွယ်ပေးတယ်လို့သိရပါတယ်။နံပါတ်3ရေနွေးကြံရေနွေးကြံမှာပါတဲ့အန်တီအောက်ဆီဒန့်တစ်မျိုးဖြစ်တဲ့ကက်သခင်ဟာအသက်ကင်ဆာအပါအဝင်ကင်ဆာတချို့မဖြစ်အောင်အတွက်အကာအကွယ်ပေးပါတယ်။ပြီးတော့ကက်သခင်ဟာအသက်ရဲ့အညစ်အကြေးဖယ်ရှားတဲ့လုပ်ငန်းစဉ်ကိုမြင့်တင်ပေးပြီးတော့အသက်ရောင်ရမ်းခြင်းကိုလည်းလျော့ကျစေပါတယ်။နံပါတ်4စပျစ်သီးစပျစ်သီးမှာအသက်ကိုအကျိုးပြုတဲ့ဖိုင်ဘာနဲ့အန်တီအောက်ဆီဒန့်တွေပါပါတယ်။စပျစ်သီးမှာပါတဲ့ resveratrol လို့ခေါ်တဲ့အန်တီအောက်ဆီဒန့်တစ်မျိုးဟာ non-alcoholic fatty liver disease ဝေဒနာရှင်တွေမှာအသက်ထပ်ပြီးတော့မပြည့်စုံအောင်အတွက်ကာကွယ်တားဆီးပေးပါတယ်။ပြီးတော့အသက်ရောင်ရှင်းကိုပါရှော့ချပေးပါတယ်။နံပါတ်5ကြက်သွန်ဖြူကြက်သွန်ဖြူမှာဆာလဖာတာပေါင်းနဲ့ဆီလီနီယမ်တို့ပါဝင်ပါတယ်။အလဖာတာပေါင်းဟာခန္ဓာကိုယ်ကမလိုအပ်တဲ့အညစ်အကြေးတွေနဲ့အဆိပ်တွေကိုဖယ်ရှားပေးတဲ့အသက်အင်ဇိုင်းတွေကိုနှုတ်ဆွပေးပါတယ်။ဆီလီနီယမ်ကအသက်ပျက်စီးခြင်းကနေကာကွယ်ပေးပါတယ်။နံပါတ်6 almond almond နဲ့တခြားနတ်တွေမှာအသက်ကိုအကျိုးပြုတဲ့ဗီတာမင် E နဲ့ omega 3တို့ပါရှိပါတယ်။ almond ဟာအသက်အဆီဖုံးတာမဖြစ်အောင်ကာကွယ်ပေးနိုင်တယ်လို့အသက်ရောင်ရှင်းကိုလည်းရှော့ချပေးပါတယ်။နံပါတ်9 grapefruit grapefruit မှာသဘောအလျောက်အသက်ကိုကာကွယ်ပေးနိုင်တဲ့အန်တီအောက်ဆီဒန့်တွေအများကြီးပါပါတယ်။ grapefruit မှာပါတဲ့ naringinin နဲ့ naringin အန်တီအောက်ဆီဒန့်နှစ်မျိုးဟာအသက်မှာရှိတဲ့အဆီတွေကိုရှော့ချပေးပြီးတော့အသက်ရောင်ရမ်းမှုကိုလည်းရှော့ကျစေနိုင်ပါတယ်။ပြီးတော့ဆဲတွေကိုကာကွယ်ပေးပြီးအရက်ကြောင့်ဖြစ်တဲ့ဆိုးကျိုးတွေကိုလည်းတွန်းလှန်ပေးပါတယ်။နံပါတ်10အဆီများငါးအဆီများတဲ့ငါးတွေဟာ omega 3 fatty acid ရဲ့အဓိကရင်းမြစ်တွေဖြစ်ပါတယ်။ omega 3ဟာအသက်ကိုအလွန်အကျိုးပြုပါတယ်။အသက်ရောင်တာကိုရှော့ချပေးတာအသက်မှာအဆီဖုံးတာကိုကာကွယ်ပေးတာတို့အပြင်တခြားအကျိုးပြုမှုပေါင်းများစွာရှိပါသေးတယ်။အဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။အားလုံးပဲကျန်းမာသန်စွမ်းတဲ့အသက်တဆုံကိုပိုင်ဆိုင်နိုင်ကြပါစေ။